โอเคตะแกงชิ้นนี้ซ่าไล่จ่ายออกครับดีผิดๆก็တော့ CCTV မှတ်တမ်းတစ်ခုကနေရပ်ယူခဲ့တာပါဗျာဒီလူကြီးကအိမ်ဟောင်းကြီးတစ်ခုမှာတစုံတယောက်များရှိနေမလားဆိုပြီးអော်ခေါ်ပြီးមេးခဲ့ပါတယ်ဗျာသူမေးပြီးမကြခင်မှာပဲအိမ်ထဲမှာရှိနေတဲ့တရေကသူ့ရဲ့ဂုတ်ကိုဆွဲပြီးလေထဲကိုမြှောက်လိုက်ပါတော့တယ်ဗျာသူလဲကြောက်ကြောက်လန့်လန့်နဲ့တစုံတယောက်ကိုအခုညီကျဲလောင်စွာတောင်းပေမဲ့ဘသူမှရောက်မလာပါဘူးဗျာကျွန်တော်တော့ကြည့်နေရင်းနဲ့ချက်သိမ်းထားမိပါတယ်ဗျာဒီဗီဒီယိုကတော့ညာကြီးအချိန်မတော်အိမ်သာသွားတက်တဲ့သူတွေသတိထားသင့်ပါတယ်ဗျာမိမိအိမ်သာသွားတဲ့အခါကျမှပရင်းပေါက်မှာဘာကြီးတွေ့မလဲဆိုတော့သင်ချာကြည့်လိုက်ရအောင်တရားထိုင်နေစဉ်မှာလည်းသတိထားပါဗျာတရေကကိုရှိမှရောက်နေတတ်ပါတယ်လူကြီးမင်းတို့အနေနဲ့လမ်းသွားရင်ဟိုကြည့်ဒီကြည့်နဲ့အာမချောင်ကြားဖို့မှာကျင်ပါတယ်ဗျာ Dude that's so Dude that's so ဦးရဲတို့လည်းအသက်နဲ့ခန္ဓာတစ်ခုပဲပါတာမလို့အခြေအနေမဟုတ်ရင်တော့ပြေးရမှာပါပဲဗျာ